မြန်မာနိုင်ငံချက်ချင်းနေတဲ့ကင်းပြည်နယ်ချက်ချင်းနေကြီးချမ်းမှုကော်မတီမှအကြီးမှုရေးနှစ်ထောင်နှစ်ဆယ်နှစ်ခုနှစ်ဒီဇင်ဘာလအတောင်ရနေ့တွင်စာရောင်းပြီးအပြည့်စာရောင်းမတန်ဆွမ်းသူများနေကိုဂုံပြုတော်အားဖြင့်မတန်ဆွမ်းသူများဗီတက်ကလထိုင်ဘတ်စကတ်ဘောဟွိချဲဘတ်စကတ်ဘောအားကစားပြိုင်ပွဲကိုဒီဇင်ဘာလတရနေ့နနေ့9နာရီခန့်ကလာကမြင့်ကြီးရွာအုပ်စုတဝန်တန်ကြီးရွာရှိဖန်ချစ်တ
မတန်ဆွမ်းအကစားကန်တာဖွံ့ဖြိုးရေးအတွက်နိုင်ငံတော်နေဖြင့်နိုင်စဉ်နိုဝင်ဘာလတွင်မတန်ဆွမ်းအကစားပြိုင်ပွဲများကိုကျင်းပပေးနေပြီးဖန်ချစ်တုလက်ထုဌာနအနေဖြင့်အကစားထူးချွန်သူများကိုထောက်ပံ့ကူညီမှုပေး၍နေစဉ်လိုလိုပါဝင်ရှင်းပြိုင်စေခဲ့ကြောင်းအချို့ထူးချွန်အကစားသမားများမှနိုင်ငံတကာပြိုင်ပွဲများတွင်ပါဝင်ရှင်းပြိုင်နေကြပြီးအောင်မြင်မှုများလည်းရရှိနေကြပြီဖြစ်ကြောင်းယနေ့ပြိုင်ပွဲတွင်ပါဝင်ရှင်းပြိုင်နေကြသည့်အကစားသမားများအနေဖြင့်လည်းမိမိရဲ့ရွာတွင်အကစားကိုစိတ်ပါဝင်စားသောမတန်ဆွမ်းသူများကိုလက်တွဲခေါ်ယူပြီးနိုင်ငံကိုမြင့်တင်နိုင်သည့်ထူးချွန်အကစားသမားများဖြစ်အောင်ကြိုးစားကြစီလိုကြောင်းပြောကြားခဲ့ပါသည်။ထို့နောက်မြန်မာနိုင်ငံကြက်ချင်နေသည့်ကင်မင်းနယ်ကြက်ချင်နေကြီးကြပ်မှုကော်မတီဥက္ကဋ္ဌမှပြိုင်ပွဲကျင်းပရခြင်းနှင့်ပတ်သက်၍ရှင်းလင်းပြောကြားပြီးပြည်နယ်ကြက်ချင်နေကြီးကြပ်မှုကော်မတီမှတာဝန်ရှိသူတို့ကပြည်နယ်ဦးကြီးချုပ်ထံအကစားပြိုင်ပွဲအမတ်တရလက်ဆောင်ပစ္စည်းများပေးအပ်ကပြည်နယ်ဦးကြီးချုပ်ပြည်နယ်တရားလွှတ်တော်တရားသူကြီးချုပ်ပြည်နယ်အစိုးရအဖွဲ့ဝင်များနဲ့တက်ရောက်လာသူများကပြိုင်ပွဲရှိပြိုင်ကစားနေမှုအားရေရှူအားပေးခဲ့ကြပါသည်။ယနေ့ကျင်းပသည့်မတန်ဆန်းသူများဗီတက်ကလာထိုင်ဘတ်စကတ်ဘောဟွီချဲဘတ်စကတ်ဘောအကစားပြိုင်ပွဲကိုဖန်ချီတူရတုဆိုင်ရာပြည်လဲတန်ဆွမ်းရေးဌာနမှအကစားသမား၈ဦးကျမရေဝကြီးဌာနလက်အောက်ရှိကိုအေကံပြန်လည်တန်ဆွမ်းရေးဌာနမှ၈ဦး၊ချိုင်းတုံကိုအေကံပြန်လည်တန်ဆွမ်းရေးဌာနမှ16ဦး၊စစ်စုပေါင်းအားကစားသမား32ဦး၊ဘတ်စကတ်ဘောအသေးလေးတို့မှအုပ်စုပတ်လည်ရှင်းပြိုင်ကစားသွားကြမည်ဖြစ်ပြီးညနေပိုင်းတွင်စုများပေးအပ်ချီမြှင့်သွားမှာဖြစ်ပါရဲ့ရှင်။ထို့နောက်ပြည်နယ်ဦးကြီးချုပ်နှင့်တာဝန်ရှိသူများဟာဖန်ချစ်တုလက်တုဆိုင်ရာပြန်လည်တန်ဆွမ်းရေးဌာနရှိချစ်တုလက်တုအပြုကရိယာများထောက်လုပ်ပုံစစ်စစ်တို့ကိုလက်လည်ကြည့်ရှုစစ်ဆေးခဲ့ကြပြီးလူအသည့်များလမ်းညွှန်မှာကြားခဲ့ပါတယ်ရှင်။ကျမအတော်တော်ဖူး